အဆိုတော်သစ်ဖုန်းတွေကသူ့ရဲ့ပထမဆုံးသချင်း album ဖြစ်တဲ့မေမယာပါကို August 20ရက်နေ့ကရန်ကုန်မှာမိတ်ဆက်ဖြန့်ချိခဲ့ပါတယ်။ Pop, R&B နဲ့ Electro Music သချင်းအမျိုးအစားတွေပါဝင်တဲ့ဖုန်းနေရဲ့တကူရော်ခွေမှာဘယ်သချင်းသူအကြိုက်ဆုံးလဲ။တေးရီတီဟာ definition ရဲ့သချင်းနှစ်ပုတ်ဖြစ်တဲ့စင်စားတိုင်းကြေကွဲနဲ့အနိုင်မဲ့မြစ်တာကိုခန်းစားချက်အပြည့်နဲ့တည်ဆို့ထားတာမို့သူအကြိုက်ဆုံးပါလို့ City Star Hotel မှာကျင်းပတဲ့မိတ်ဆက်ပွဲမှာပြောဆိုခဲ့ပါတယ်။သူ့ရဲ့တကူရော album အတွက်မိဘတွေကငွေကြေးစိုက်ထုတ်ကူညီခဲ့တာပါလို့ဆိုပါတယ်။ဒီနေ့မှာတော့မဖြစ်ဖြစ်တဲ့နေနဲ့စင်ရိုက်ကိုရထဖြစ်အောင်ကြိုးစားခဲ့ပါတယ်။ဒီလိုကြိုးစားခဲ့ရလဲအင်းရငွေကြေးဘက်ကတော့အင်းရအိမ်မိဘကပါပံ့ပိုးနေတာကြီးပါတာပေါ့နော်။ဟုတ်ကဲ့ပါ။ဒီထဲမှာတော့ကျွန်တော်ရေခန္ဓာချက်ဆိုတော့ပါတာပေါ့နော်။နံပါတ်6နေရာမှာဖြစ်နေတယ်။ client နဲ့မျက်တာကိုချင်းနေပါ့။ဥစားရေးပေးခြင်းမလို့လဲဆိုတော့ဒီ decision လေးကိုကျွန်တော်မိဘတွေအတွက်ဒါပေမဲ့ဆိုပြီးတာတော့ကျွန်တော်ကိုယ်တိုင်ရလက်ဆန္ဒချက်အနေနဲ့ဆိုတာတော့ဒီချင်းလို့ပါကြိုက်ဖို့ဖြစ်တယ်။မိမရလို့ပါဒီကိုရောအယ်ဘမ်မှာတချင်း73ပုတ်ပါဝင်ပြီး2012ခရဲကတချင်းကိုအတွက်ပြင်ဆင်ခဲ့တာဖြစ်လို့ခွေချမ်းအဖြစ်ပြင်ဆင်ထားခဲ့ပြီးဒဇင် FM ကနေပြည်ဦးလွန်မှာကလေးကတချင်း10ပုတ်လောက်ထုတ်လွှင့်ခဲ့တယ်လို့ပြောပါတယ်။ပရိသတ်အားပေးမှုရခဲ့တယ်လို့လည်းဆိုပါတယ်။ဖုန်းနေရဲ့ဒီကိုရောအယ်ဘမ်ရဲ့တချင်းရေးသူလည်းဖြစ်စီစဉ်သူလည်းဖြစ်တဲ့တေးရီတီဟာ definition ကခိုးကူးဝေတွေထွက်နေလေဟီတာအလုပ်ကိုမလုပ်ရမနေနိုင်လို့အခုလိုအယိုးသားဆုံးစ조사ထားတဲ့ Evan အတွက် copy ခွေတွေကိုအားမပေးစေချင်ဘူးလို့မြစ်တာရက်ခံခဲ့ပါတယ်ဟီတာညီစီရတော့ခိုးကူးတွေထွက်လေကျွန်တော်အကုန်လုံးကဟီတာကိုမလုပ်ရမနေနိုင်လို့ဆိုတော့အကုန်လုံးကတော့ရှိသလောက်လေးပေါ့တတ်နိုင်သလောက်လေးကျွန်တော်တို့ဆိုလို့ရင်ဒီတွေ့ရမှာသလိုရှင်ဆုံးမှာရှိတဲ့ဝမ်းသာနဲ့ပေါ့ကျွန်တော်တို့အယိုးသားဆုံးခံနေကြတယ်အဲ့တော့ပရိသတ်ကိုလည်းနိုင်ပါတော့နော် request လုပ်ချင်တာပါတော့ခိုးကူးတွေထွက်ပါတယ်ဒါကျွန်တော်လည်းသိတယ်ဒါပေမဲ့ကျွန်တော်တို့ခိုးကူးထွက်တိုင်းလဲဆိုတော်တွေကမထွက်လာတာပေါ့ဗျာနေတိုင်းဆိုတော်တွေကထွက်ပါတယ်ဒါပေမဲ့သူတို့မှရှိတဲ့ဟာတွေသူချောင်းကြတော့နော်အဲ့တော့ copy ရတိတော့အာမပေးမပေးမပေးသေးခြင်းပေါ့နော်အဲ့လိုတော့ကျွန်တော်လည်းတိုင်ခိုင်းတာဖုန်းနေရဲ့မိမရလို့ပါအဲဘမ်မှာပူပူနဲ့အိမ်မက်ဆွန်ရာက snow တို့က featuring ဝင်ဆိုပေးထားပြီးအတီးပိုင်းမှာတော့ counter point ကဖိုးစော်နဲ့ကီမာရုနဲ့အတူ industry band နဲ့ studio counter point မှာအတန်သွင်းထားတယ်လို့ဆိုပါတယ်